မေမင်္ဂလာပါယနေ့သာသနာတော်နှစ်2565ခောစာတက္ကရီ1383ခုနှစ်တော်စလင်းလာပြကျော်၄ရက်ခရစ်နှစ်2021စက်တင်ဘာလ24ရက်တောက်ကြနေ့ညာချမ်းကာလဖြစ်ပါတယ်။ပေါ်ကြီးမြစီမအုပ်ချုပ်နေတဲ့ရန်ကုန်တိုင်းဒေသကြီးမြန်အောင်မြို့နယ်ကြောက်ရည်တွင်အမှန်၅ရက်ကွယ် ကိတုမတိလံအောင်ပြီးအေချမ်းကိတုမတိကြောင်းတိုင်းမှာယနေ့အရုံစွားဆက်ကလှူတန်းကြတဲ့ကုသိုလ်ရှင်တွေကတော့ဘုန်းကြီးတို့ဇာတိရွာနမောမျိုးနယ်ထမင်းကုန်းကြီးကျေးရွာဒီစုပေါင်းကုသိုလ်ရှင်များဖြစ်ကြပါတယ်ဒီဟိုဒီနေ့ကကျေးရွာမှာဆေးဝါးတွေတွားပြီးတော့လှူတဲ့အခါမှာဆရာဘုန်းကြီးဦးရစာတမ အဲတဟားကိုစားဘောနော်ဒီကဘုန်းကြီးတို့ကိုစားစီးတွေတွားလှူတယ်။ထိုအခါမှာစားပွဲတောက်ရာဒီတယ်။ธรรมေကိုမြောက်အကြောင်းဆရာတော်နဲ့တကွဈေးဝာတက္ကမအရိယာနေပြီးတော့လှူလိုက်တာရှိပါတယ်။ထိုကုသိုလ်ရှင်တို့ရဲ့ကုသိုလ်ကောင်းမှုတွေဟောဒါအများကောင်းမှုပေါင်းစုတဲ့အနေနဲ့ဒီနေ့အားလုံးစွာဆက်ကပ်လှူဒန်းကြတာဖြစ်ပါတယ်။ဘုန်းကြီးဦးစန္ဒအဝရရဲ့ကမိတော်မေတော်တွေဖြစ်ကြတဲ့ဥပ္ပါစင်တို့မြံ့ညွှတ်မိသားစု နားဆရာဘုန်းကြီးဥရဇာဓမ္မရမြိဘာရဖြစ်ကြတဲ့ဥအောင်မောင်းတော်ခင်လေးမိသားစုတခါကဗိယာတခါဥခင်စောရဲ့မိဘများဖြစ်ကြတဲ့ဥညွန့်တင်တော်များကျင်မိသားစုနောက်ဥတောင်းစည်တော်စည်နိုင်မိသားစုဥအောင်မြင့်တော်မြင့်တင်မိသားစု ကုသောနိုင်တော့တင်တင်းဆွေမိသားစုထမင်းကောင်ကြီးကြည်ရာနမောမြို့နေတို့ဖြစ်ကြပါတယ်ကုသရှင်ကြီးအားလုံးဘေးကင်းရန်ကွာကြာမှာချမ်းသာကြပါစေနေစွန်အလှရှင်၅တော့ဖြင့်လုံခဲ့တဲ့နှလားကွယ်လွန်သွားတဲ့ဘုန်းကြီးတို့တမဟိတော်အေးအေးလိုင်းငါကရောဘုန်းကြီးတို့ဗဟန်းမဟာဝိထောင်ចောင်းတိုက်တရှိရာနန္ဒဝံလန်းနေမှာဒါနေထိုင်ကြတာဗောလေ ဒါတော့ဒါမြောက်ကလာပြောင်းသွားကြတာအဲဒေါ်အေးラインနှလားပြေယူစုပြီးတော့အဲခမွပြည့်တဲ့တကအူထွန်းထွန်းဦးနဲ့မိသားစုတွေရောညီကိုမောင်နှမတွေဖြစ်တဲ့ဆွေမျိုးမိသားစုတွေပေါ့နော်ပေါိုင်းလိုက်တော့ slide မိသားစုဗဟန်းမျိုးနဲ့ပေါ့နော်အဲဒါဆွေမျိုးတွေကနေပြီးတော့ဒေါ်အေးラインတွေ့တာယူစုကုတောပြုပေးကြတာဖြစ်ပါတယ်ခွန်ကြီးတို့ပြုတဲ့ကုတောကောင်းမှုကို သမ័យတော်ဤလိုင်းအားလည်းအမြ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 ပေးပါရဲဓမ္မဟိတော်ဤလိုင်းအမြရရွေချမ်းသာပါစေဓမ္မဟိတော်ဤလယ်ဘုန်းကြီးတို့ဗဟန်းမတော်စံတိုက်ကိုဒီအရင်တော့အဒီခက်ခဲရှာပါလေရှာပါသေးတယ်လို့ပြောလို့ရတဲ့အချိန်ပေါ့နော်အဲအဲ့ဒီအချိန်မှာဘုန်းကြီးတို့စံတိုက်ကိုဒါဆစေလူခြင်းတဲ့ပုဂ္ဂိုလ်လေးကိုဒါဗဟန်းစီတွေကနေပြီးတော့မှ တအားအလှခံပေးပြီးတော့အဲတန်ခါအကျိုးဆောင်ရခဲ့တဲ့ဓမ္မအ í ဖြစ်ပါတယ်အခုအောင်ပြီးအချမ်းကေတုမတိကြောင်းတိုင်းမှလည်းပဲထားတခါကြီးတခါမကြီးဒီလာရောက်ပြီးတော့အလှထာနာတွေပြုကြတာလေးရှိပါတယ်အဲ့တော့ဒီနေ့အာရုံစွန်းတာမေကုန်းကြီးကြေးရွာစူပေါင်းကုသရှင်များအတွေ့ရတခါနေစွန်းအလှရှင်လိုင်မီသားစုအတွေ့ရဘုန်းကြီးတို့အနုမောနာပြုมาဖြစ်ပါတယ်ပြုတဲ့အခါကျတော့ဘုန်းကြီးတို့ခုလက်ရှိတွားနေတဲ့ အခြေအကျဉ်းစူအောင်တော်မူဖရာဘုဒ္ဓဝေမြာဒါမနက်ကအပိုင်း28ပေါ့နော်အဲ့ဒါကတ္တဗဖရာလက်ထက်ဂရိကာရာဦးထိန်တယ် ਨੇ ဘုန်းကြီးတို့ရဲ့ဖရာအလောင်းဇောတိပါလာလူလျအကြောင်းအမတ်တစ်အနေနဲ့ဒါဘုန်းကြီးတို့မနက်ကစပီးခဲ့တာပေါ့နော်စပီးခဲ့တဲ့အခါကျတော့အကြောင်းအရာတွေကပါဠိတော်ရောအထကရာရောဆိုတော့အစ်မတန်များပါတယ် ဒီတော့ဘုံီရောမနေကတော့ပါဠိတော်ကြော်ရိုးလေးအတိုင်းတော်လိုက်တာဒီဇော်တိပါလလူလင်ဘုရားထံရောက်ပြီးတော့အဲယဟန်ပြူသွားတဲ့စီရောက်သွားတယ်ပေါ့နော်အဲသို့တော့လည်းပဲဘုန်းကြီးတို့အထာဂရာတွေအကုံတော့မနေကနိုင်ွယ်လောက်ပဲဟောတာဆိုတော့မပြောလိုက်ရမပြောလိုက်ရအဲအဲ့ဒါကြောင့်မို့လို့မနေကလည်းပြောလိုက်ပါတယ်ညပိုင်း အပြည <cử an> ့်အခ <acy> ျမ်းဒီဆုံးကအလှရှင်နေကြတော့မှာပဲကြာတာဆက်ပြောမှာပေါ့နော်အဲဒီမှာဗာလေးဗာချန်ထားခဲလဲဆိုရင်ဒီပြုံးရေတယ်ဆိုတဲ့စိတ်ပေါ့နော်မနေ့ကမြတ်စွာဘုရားပြုံးတဲ့အကြောင်းပါတာဦးဒီပြုံးတဲ့စိတ်ရေတဲ့စိတ်ဆက်တုံးခုအကြောင်းเนาะညမှာပြောမယ်လို့ဘုန်းကြီးတို့ဒါစကားခံထားခဲတာရှိတယ်အဲ့ကကြာတော့ကြံတဲ့အကြောင်းညာချန်ထားခဲတာဒီပါဘုန်းကြီးတို့ပြန်ပြောလိုက်မှာပေါ့နော် ဒီတော့ပါဖြစ်သွားမှာလေအစအနေပြန်စသလိုတော့နည်းနည်းဖြစ်သွားတာပါဘောเนาะသို့တော်လေးအကြောင်းအရာပါဠိတော်အထာခါတာဖွင့်နေကုန်သွားတာပေါ့အဲတိကာတော့ဘုန်းကြီးတို့မလိုက်တော့ဘူးအကြောင်းဆိုတော့အကြောင်းအရာကြီးတာအာစိတ်သွားมาဆိုလို့အလုံးစေလုံးမกายစိတ်သွားมาဆိုလို့ဒီတချို့တော့အကြောင်းအရာကြီးဟာဘုန်းကြီးတို့စပေးအရဒီဆက်စပ်မှုကြီးအရအာတည်အောင်လှုပ်ထားရရှိတော့ဘုန်းကြီးတို့ကတော့ပါဠိတော်အထာခါတာရှိတဲ့ဟာတွေကတော့အကုန်ကြိထားတာပေါ့နော် တိုးတိုးလေတကားရကမာကြီးကိုဟောပြတဲ့အခါမှာတော့တချို့အားတွေကြတော့အေးဒါဒီလောက်စင်တော့ရလောက်ပါပြီဆိုပြီးတော့ဒီလိုဖြတ်ဟောရတာလည်းရှိတယ်အဓိကကတော့ဘုန်းကြီးတော်တွေဟာတိထားတဲ့အသည့်ကိုလက်တွေဘွားတဲ့ရောက်အောင်ကျင့်နေဖို့တော့ဒါဗဒနာပါပဲဟောတဲ့ဘုန်းကြီးညာလဲစာရိပ္ပီတွေဘလောက်ကြည်ပြီးတော့ဟောဟောထိုအသည့်ထိုဘုသူတားတွေဟာလက်တွေအကျင့်နဲ့ရောက်သွားဖို့ပါပဲ တခါဓမ္မဠီလဲပဲဒါတရားနာတယ်ဆိုတာကောင်းတယ်လို့ဘောနော်သို့တော်လဲထူနာထားတဲ့တရားတွေတကယ်ပဲဘုန်းကြီးတို့ရဲ့ဘဝကံထဲမှာညံထဲမှာရောက်မရောက်ကတော့ဒါအ திக ပြဋ္ဌာန်းတာပေါ့နော်အားရအောင်ဆိုတော့ဘုသူတ္တဟာသူတော်ကောင်းဖြစ်ကြောင်းလမ်းကြောင်းမို့တင်ပြီးတဲ့သဘောပဲရှိသေးတယ်တရားမှန်သိဖို့အတွက်ဒီလမ်းဖွင့်ပြီးတဲ့သဘောပဲရှိသေးတယ်တကယ်တမ်းကျတော့ တုဒ္ဒာနဲ့သူတော်ကောင်းအစစ်မဖြစ်သေးဘူးတကယ်ဖြစ်တာကတော့ဓမ္မ ानु ဓမ္မပရိပါဏာဆိုတဲ့အတိုင်းသီလအကြောင်းကောင်းကောင်းတည်ပြီးတော့သီလတွေပြည့်အောင်ဖြည့်ဓမ္မရီအကြောင်းကောင်းကောင်းတည်ပြီးတော့ဓမ္မရီတွေပြည့်အောင်ဖြည့်အဲပါဝနာဘာရင်းလို့ဆိုကြပါစို့ဝိပဿနာအတူအပြင်ဝိပဿနာဘာဝနာပညာပိုင်းကောင်းကောင်းတည်ပြီးတော့ကုသဏနာမှာကောင်းကောင်းဖြစ်ွားအောင်ကြံ့မာ တဘောကဟာတိလာသမารိပညာပြေွားတယ်သူတော်ကောင်းဘဝဆိုတာရကြတာဗောနော်တရားမလို့ဒီသူတော်ကောင်းဖြစ်ဖို့အမှတ်န်ခက်ပါတယ်အမှတ်န်ခက်ပါတယ်ခုနကပဲဘုန်းကြီးစာလေးရေးပါတယ်ရေးတယ်ဆိုတာခါလဲဒီကသပမြတ်စွာဘုရားအကြောင်းပူဇော်နေတာဆိုတော့ဘုရားနဲ့ပတ်သက်တဲ့ဟာလီဒါသတိရရှိတာ ਨੇ ရေးလိုက်တာဗောနယ်စည်းမချသူမိုက်များဒါလည်းဒီကသပမြတ်စွာဘုရားလက်ထက်ကဖြစ်ခဲ့တဲ့ ဒီတုမင်္ဂလာအကြောင်းတခါကြီးအကြောင်းနဲ့သခိုးအကြောင်းရေးထားပါပဲနော်အကြောင်းတခါကြီးကိုမုံနဲ့အခါကြဲတော့ထိုးသခိုးကတခါတဲ့ပျက်စီရပျက်စီเจ้าနေလှုပ်လိုက်တာနောက်ဆုံးအစဉ်အကြောင်းတခါကြီးဆောက်ထားတယ်ကသဘာဘုရားသရရင်၃နဲ့ကာနာကူတီเจ้าမှာမိရှို့တာတန်ဃာတော်၃နဲ့တောက်ရီဦရေရိုက်ခွဲချီစီဦခိုင်ရိုက်ခွဲမြတ်စွာဘုရားဒီမျိုးရဲကြွားခိုက်ပါဘောနော်ကသဘာမြတ်စွာဘုရားမျိုးရဲဆွန်ကန်ကြွားခိုက်ကြောင်မိရှို့တာ ကတော့မှအရင်နေဆိုအဲ့ဒါလိုမျိုးပေါ့နော်ဒီဘုန်းကြီးចောင်းကန်ရောက်ဖွင့်တယ်ဆိုပေမဲ့လို့လေတရားတော်တွေပါနေချင်မှနာတာတချို့ကရောက်မှရှိတာတရားနာတာမဟုတ်အဲ့တချို့ကြလည်းတရားတော်နာမှာပေါ့နော်ဒါလက်တွေ့မပါဘူးကာယကံဝစီကံမနောကံနဲ့မှတိရဓမ္မာသိပညာမပါဘူးဒါဆိုလည်းသူတော်ကောင်းမဖြစ်ဘူးသူတော်ကောင်းမဖြစ်ဘူး โออนาทเวนตทิยะตามังกาละလို့ဗောပထမအနေသူသွားတရားနာတာပုဆ္ဆံအတွက်တရားသွားနာတာအဖေကပုဆ္ဆံပြီးမယ်ဆိုလို့အထပြတရားပြီးမယ်ဆိုလို့တရားသွားနာတာအဖြစ်ပဲနာခဲ့တာဟန်ပြဗောအယောင်ပြဗောအဲ့ဒါအဖေကလည်းသိတာဗောอนาทเวนအဲ့ဒါနောက်ရက်ကျတော့ငါသားကြီးဒီနေ့တော့တထောင်တိုးပြီးဟာစေသာကြီးတော့တက်ပြီးမှာတရားအနေဒီတော့เอ ตะครุ่อရှိတယ်ခွမင်းဘက်ကလည်းတိုးရမယ်ငါးဘက်ကတိုးသလိုအဘကအစတရားအဲအစဆေဆတရားကနေတထောင်တိုးပြီมาပြီလို့မင်းရလေဒီနေ့မြတ်စွာဘုရားဟောတဲ့တရားတဘုတ်ရောက်มาခဲ့တဘုတ်ကိုမှတ်မိအောင်နား nghe ရအောင်လွှတ်လိုက်တာโอ้တဘုတ်လားခါရေးစေပါကာလာတို့ကရေးစေပါရေးစေပါဆိုပြီးတော့ဘုရားတရားသွားနားဘုရားလည်းតិဒါဗောကာလာကြီး တရားလို့ရင်လို့တရားနာတာမဟုတ်ပတ်သက်လို့ရင်လို့တရားတီးတဲ့အခါကျတော့မြတ်စွာဘုရားကလည်းပညာပြလိုက်တာကာလာကြီးကလည်းအမှတ်ပြီးလစ်တော်มาလေအဲတပုတ်နာပြီးအမှတ်ပြီးဆိုရင်လစ်တော်มาတရားဟိုရှောက်ဝေ့ပြီးတော့มาအေးပြပါအဲ့တော့အဲ့တော့ကာလာကအမှတ်လို့မရအောင်တခါလည်းမြတ်စွာဘုရားကကာလာကြီးအမှတ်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 ပြီးမယ်လဲရှိရောတခါဘုရားကမမှတ်ပြီးအောင်လို့လည်းပြအောင်ပျောက်အောင်နောက်တစ်ခါတပုတ်ဒီတပုတ်တော့ရအောင်အမှတ်ပါကောအမှတ်အမှတ်အမှတ် မကကြီးကြရပြလို့ရှိတယ်ဘုရားကလေအဲ့ဒီခြေကဗာတပုတ်ရာနိုးတပုတ်ရာနိုးတဲ့တမာရိယာအာယုံကတရားဘုံမှာညွတ်လာတဲ့ခါကျရတော့မှာမြတ်စွာဘုရားကသူ့ရဲ့ဣန္ဒြေစရိုက်နဲ့ကပ်ညီတဲ့တရားဟောလိုက်တော့မှာကာလိုက်အကြရတော့မှာတော့တော်တော်မှဖြစ်သွားတာအစောပိုင်းတော့ပတ်စံလူချင်းတို့တရားလိုက်တာအဲလောကရဲ့လူ့စံနာဆိုတာလည်းအမျိုးမျိုးရှိတာဦးဒါကဘုရားမှာသိမှာလေဘလိုစံနာ ਨੇ တရားလည်းလူကတော့တရားနာရင်ကောက်ကောက်နာတယ်ပဲအောင်းမင်းတွေဟိုမှာပြဿနာလိုချင်နေတာလားဘုရားအတည်တာဗောတရားဘုန်းကြီးတို့ဒီလိုလေဟောတဲ့ဘုန်းကြီးကလည်းပြဿနာလိုချင်လို့ဖုန်းနဲ့ဟောတဲ့ဘုန်းကြီးကလည်းရှိတာပဲဟိုအရင်ကဆိုရင်ကိုလို့တပားဆိုဟာတရားဝ회ဘယ်လောက်ရတာအဲအဲဘယ်လောက်ရတာဗဲ့နဲ့တရားဝ회ဘယ်လောက်ရတဲ့အချိန်ကလို့ပြောတယ်ဟုတ်တယ်မလားတရားရောင်းစားသလိုလုပ်နေတာဗျာတရားဦးများပသိမ်းဘယ်လောက်ရလဲဘယ်လောက်ရလဲရောင်းစားတာအချက်မရှိလို့ပြောတာ ကိ <laughs> ုယ်တရားလည်းတရားမှာပါတာပေါ့အဲအဲ့လိုမ <laughs> ျို ए, းပေါ့နော်ဒါတရားဟိုကြွရအောင်ရှိဓမ္မပူဇာဓမ္မပူဇာနေရာလဲတော်တော်လေးတရီသားเสียပါပဲသတိပြုเสียပါပဲတကယ်တမ်းကြတော့ခီးစည်းကလေးလောက်လှူပြီးတော့တရားပွဲကျင်းပရင်ဘယ်လောက်ကောင်းမလဲခီးစည်းဒီကနေတောင်းွေသွားဟောမယ်အေးဓာတ်စီဘူးចောင်းသားကပ်ပြား ਨੇ ကဲအားတော်လောက်တော့စီဘူးလှူလိုက်တာပေါ့ တို့တောင်လာတော့လူလိုက်တာပေါ့ဆိုရင်အဲဘုန်းကြီးတွေကြွလာမှကြွရမှာမသိဘူးတရားတော်တွေတောင်လောက်ရရတယ်ဆိုရင်ဘုန်းကြီးဟောကြွလာမှကြွရမှာလားမသိတော့အဲတကယ်တမ်းကြတော့လူတွေအားလဲလှူကြတာပူဇော်ကြတာကတော့အစ်မတန်းကောင်းပါတယ်သို့တော်လဲတချို့သောကိစ္စတွေကြတော့ဘေးထွက်တွေများကုန်တာလည်းရှိတာပေါ့နော်တရားမလို့ပြောလို့ရရင်ကတော့ဒါတွေအ திக ပြောခြင်းတာမဟုတ်ပါဘူးတရားဆိုတာဟောဖို့နာဖို့မလွယ်သလိုဟောတဲ့နာတဲ့အတိုင်း ကျင်းဘုရားလည်းတိတ်ခုခတ်ပါတယ်เนาะအင်ဗတန်ကိုခတ်ပါတယ်ဟိုအကုသူကြီးအချိုးဘေးကကြတော့มาဘုရားဘုရားတရားတရားနဲ့လိုရတာလဲဘုန်းကြီးတို့ရေဘုထုဇေယဘောဟာအင်ဗတန်မျက်နှာအငယ်ဆီအကောင်းပါတယ်အဲ့ဒါဆက်လို့ပြောရရင်ဒီနေ့လဲအတက္ကမကြီးတယောက်ဆီမတ်တယောက်လာပါတယ်เนาะအဲ့ဒါဆံလေးလှူခြင်းလို့เนาะတင်္ကန်းတွေပါတွေလှူခြင်းလို့ကြမကြီးညံ့နေလို့ပေါ့เนาะကြမကြီးကလဲ ပြောလို့ရှိရင်အထဲတဲမှာလည်းကင်စာအလုံးလည်းရှိတယ်။အဲ့ကင်စာအလုံးကုမလို့ရှိသေးတဲ့ခါကိုပိကဖြစ်တယ်။တခါအဲ့ထဲကနေမှတခါအခုဘာဖြစ်ပြန်အောင်ဆိုတော့ပါစက်မှာအနာတွေပေါက်တယ်။ဓမင်းစားလို့မပြောင်းဘာမှစားလို့မပြောင်း။သုံးခါလောက်ရှိပြီ။အဲ့ဒါသူများတွေကပြောတယ်ပေါ့နော်ပြူစားတယ်။ဆရာမလို့ပြူစားတာမဟုတ်ဘူးလို့အကုတ္တူတွေအကျိုးပေးတာလို့တည်းတယ်ပဲပြောလိုက်ပါတယ်။ဒီအကုတ္တူဆိုတာလဲ ဒီဝါအကုဒုလျှိနေတယ်တော့တိအကုဒုလျှိနေတယ်လို့အဲ့တော့ဆရာမကုစုကာမှုတာများများလို့ဘုန်းကြီးတို့လက်ပြေးထရာတိချာရုပ်ပေးလိုက်ပါတယ်။မှာလဲမှာလိုက်ပါတယ်။ဘယ်သူမှဘာမှမတွေးနဲ့။ကိုယ်ခန္ဓာကိုကြီးမနာမကျန်းဖြစ်တဲ့အခါပို့ပြီးတော့တရားတည်အောင်တရားကျင့်ဖြစ်အောင်လုပ်ဖို့ပေါ့နော်။ဘယ်ကိစ္စဟုတ်ပဲစားစားတောက်တော့ဘာဟုတ်ပဲစားစားတောက်တော့ရဏကုံ၆တီပြီးတော့မှာစားဖို့တောက်ဖို့အဲဒီလိုလေးတွေပြောပြရတာ เออตัดเด็ดเผ็ดเลยสรุปแล้วดีกว่าก็ไม่รู้ป่ะอะไอ้ไตกาอกุธูป่าให้เราเลยไม่เปล่าตะกูปอนเนาะเออไอ้อะไรนี่เปล่าปะไล่ดิตูเลยปู่วันเนี่ยเปล่าไล่แล้วตูเลยทะโบปอกบาเลยสรุปว่าพวกพี่น้องฤทธิ์ฤทธิ์นะพวกพี่เว้ยพี่ๆตูเว้ยพี่ๆอกุธูกันนี่หาโหอถปาปานิกามานิดีสรุป ඊ တော့โหสบจีหมู่เยวุฒุมาพระอาจารย์คุณน่ะเปล่าได้วุฒุมาฮ่อถาดเลยปอนเนาะ โอ้บาละสุดาก็รออกุโตยซูโจบ่มาจูบ่ได้บุเลยញានแน่แล้วไม่สนใจหมู่เลยสรึทินหาชะล่ะบ่ไอ้อกุโตอ่ะเนี่ยทีคราวเนี่ยปุสะคาไข่ลองจ้วงเหยบผู้เหยียบเปลี่ยนแล้วแล้วเลยไปด่าผิดไอ้โหลอิจฉาทุกข์เนี่ยยอกหาธรรมะมาฆ่าบาเลฆ่าบาเลรู้တော့ไม่ย่าတော့บุปွားติขะโลไม่ย่าတော့ออล่ะอกุโตริก็บ่งญีโรกูอารงอ่ะดีหม่တ်ท่าล่ะกันญาติริอ่ะอกุโตริอ่ะแล วันนี้เราอารมณ์เด็ดหมาทากองหนาเลยเปโบด้วยเลยกันเตยาอะสินเด่หมัดตันก้องๆเน่เอะไม่ก้องหนาเลยโจโจดีโซโจดีเปโบวะเลยอะสินเด่หมัดตันเน่ตะยาไม่รู้ไมค์เด่โซราล่วยပါเร่แต่ไม่รู้ไมค์ปิดโกคันอ่ารอมาเด็ดตาบะวุไมค์เด่โซราล่วยตละไมค์ปิดคันอ่ามาเด็ดตาเอ้อแล้วพ่อจิโตกัตตะบะเมซัวพยาเล็ดเทกะดีโซดิบาลาเน่กริการาอาจองนี่เนเน่ပြောပါเมบะหนอเอ้อแล้วอสาเล่เนเน่เปลี่ยนပြောเอาลูศีญนอ ရဲ့စာဖ ያ ကဒီခေးတေသစာလီကတလတိုင်းနဲ့ကြွရင်တဲ့နေရာတနေရာရောက်တော့အေးဒီနေရာမှာငါဘုရားပါရမီဖြည့်စင်ကာလာတပ်ပညူတညံတော်ရောက်အောင်အထုစဉ်ကာလာမှာဘယ်အကြောင်းအရာတွေမြာဒီနာဖြစ်ွားခဲ့ပါလိမ့်ပေါ့နော်ညံတော် ਨੇ ဆင်ကျင်လိုက်တော့ဩဒီနာမှာတစ်ချိန်တုန်းကဝေကလိန်ကလို့ဆိုတဲ့ယဝန္ဒီကုန်းကြီးရှိခဲ့တာအဲ့ဒီမှာ ကတ္တဘာမြတ်စွာဘုရားတည်ရင်တွုံးခဲ့တာပါလားเนาะအဲ့ဒီဝေကလိင်္ဂဆိုတဲ့ယွာမှာလဲပဲကရိကာရဆိုတဲ့အုတ်ထင်းတဲ့ကြီးရှိပြီးတော့သူတံငယ်ချင်းကဇောတိပါလာလူလင်ဆိုတာရှိခဲ့တာပါလားအေးကရိကာရနဲ့ဇောတိပါလာတို့ဟာဒီနေရာမှာကောင်းကောင်းကောင်းတဲ့အကြောင်းကြီးကံကောင်းတွေပေါ့เนาะရှိပူခဲ့တာပါလားအဲသလိုဘုရားကမြင်ပြီးတော့မှာအေးဒါဒီငါဘုရားမဟောပဲသားရင်တော့တန်ခါတော်ကြီးမတိရတော့ဘူးဖြစ်သွားလိမ့်မယ်ဖုံးလွှမ်းနေလိမ့်မယ် အဲ့တော့ငါဖုရားတို့တီအောင်ဟောပြအောင်မှာပဲဆိုတော့ဒီအလိုဆန္ဒနဲ့ရှိပြီးတော့ခြေသားအာနန္ဒာအဲ့မြတ်စွာဘုရားကဟိုပြုံးတော်မူတာဗောနော်အဲ့ဆိုဖုရားကပြုံးတော်မူတော့ရှင်အာနန္ဒာတိတယ်အဲ့တိတဲ့အခါကျတော့မြတ်စွာဘုရားဖုရားတို့ဆိုတာအเจ้าမယ်ပြုံးရုံမရှိဘောနော်မြတ်စွာဘုရားပြုံးတော်မူရဲ့အကြောင်းမိတ်တော်ဘုရားဆိုတော့မှာခြေသားအာနန္ဒာတဲ့ဟိုညမှာနှကိုတုန်းကအဲ အဲတရှင်တေ people, ာ်ကပေါ့နော်ဝေကလင်ကဆိုတဲ့ယောနီဂုံကြီးဖြစ်ခဲ့တယ်အမတပြေဆုံးတယ်အမတစီကားတယ်လူကြီးလေအမတထူထက်တယ်ပေါ့နော်အဲအဲ့ဒီမှာခုနပြောသလိုပဲဒီကတ္တဘာမြတ်စွာဘုရားတရင်တုံးခဲ့တဲ့အကြောင်းတော်ရှိတဲ့အကြောင်းအဲဂရိဂရအုတ်ထင်းတယ်ဆိုတာလည်းရှိခဲ့တဲ့အကြောင်းဘုရားရဲ့အလုံးအွေမြတ်တော်အလုံးအွေဖြစ်တဲ့အကြောင်းသူရဲ့တငယ်ချင်းကသောတိပါဠာဖြစ်ပြီးတော့ပညာထက်ပုံနာအဲပုဂ္ဂိုလ်ဖြစ်ခဲ့တဲ့အကြောင်းဒီမြတ်စွာဘုရားပြောပြတာ အဲ့တော့ဒီနေရာမှာမနက်ကဘုန်းကြီးပြောခဲ့တယ်လीဒါဟိုမျက်စောဖျားပြုံးတဲ့အကြောင်းလေးမနက်ကခြံထားခဲ့တာပေါ့။ပြုံးရယ်တယ်ဆိုတာ။ဘုန်းကြီးတို့ဒီအဘိဓမ္မာတွေမှာဒီပြုံးရတာ ਨੇ ပသက်ပြီးတော့ဟိုဒီရုပ်ပိုင်းနေမှာပြတာတာရှိတယ်။ဘာလဲဆိုတော့ဒီအထကရာမှာလည်းပြပါတယ်။ဒီမေစည်းမဗန္ဒသာအထကရာမှာလည်းတိကျပြပါတယ်။ဒါလည်းအဘိဓမ္မာမှာလာတဲ့အတိုင်းကိုပဲအဲ ပြောရရင်အတူတူပါပဲလို့ပြောရမှာပေါ့နော်အဖေတို့မှလာတဲ့အတိုင်းနဲ့တူတူပဲဒီအထာကရာမှာပြတာနဲ့ဒီပြေထမလာတာတူတူပဲအဲ့တော့ဟိုအထာကရာမှာကတော့အဲကပြားတွေပါတွေတော့ပေပါမလဲဒါဟိုပြောရလို့ရှိရင်ဒီအထာကရာဖွင့်အရာဖွင့်ပြလိုက်တာပေါ့နော်အဲဂရိကာရတုတ်တံပါအဲ့တော့အဓိကရာတုတ်တံဖွင့်တာနဲ့ခေါင်းကြီးတို့အဖေတို့မှရှိတာလေးနဲ့ခေါင်းကြီးတွဲပြောလိုက် အဝိဓမာမဘုန်းကြီးတို့သာအောက်ဒီငယ်တန်းတွေပါလေလာရတဲ့အခြေပြုသင်္ကြိုပေါ့အဲ့ဒီမှာပြထားတယ်ရှစ်ပုတ္တူဇံ6တခံ9ဓာန်ယဟန်တာ하타အကြောင်းထူပြရှောင်းစိတ်ပေါင်းတည်ရတာလို့ပါပါတယ်။ဒါဝိဓတော်ဆရာတော်ဖရာကြီးကြတော့သူကဒီလင်္ကာတွေဆောင်ပုတ်တွေနဲ့အမាយကြီးပေါ့နော်ဆရာတော်ဖရာကြီးကတော့အဲမနောတာတုံးသာယုံက ရူပဝိဘ္ဇကုချက်မှာယုတ်ကိုတာဒီအပ္ပနာသဝနာသဗ္ဗိတာကယာပတာလီဖွဲ့တီးໄຂစီတထွေဝုဒောကာသောပညာတို့တိန်တာကနဖြာဝိညာဉ်ကိုလီတည်းဤသောမနတာဟူ73ခုကရေမှုရှင်ချင်းလဲပြူလျင်းဤကျွံ့အာရုပဝိပါကနဲ့ပဉ္စဝိညာဉ်24ဖြာသည်ဘေဟာဖြစ်စေနိုင်ဘူးဒီဆိုပြီးတော့အဲ့ဒီပြတဲ့အထဲမှာဒီသောမနတာ73ခုပေါ့နော် ရာရီဟာဒီဘုလောက်ကောင်းလဲဟိုရေရွှံ့မှုကိုလည်းဖြစ်စေနိုင်တယ်ဆိုပြီးတော့စာာပြတာ။အဲဒီမှာဒီအထခရကလည်းဒီမေဇိမပါဏတာအထခရကလည်းဖွင့်တယ်။သောမနတာရေမှုနည်းပတ်သက်ပြီးတော့တဲ့။အဲဆက်သုံးပါရှိတယ်ပေါ့နော်။ဟတိတင်္ဆာနာမေတံတေရတာဟိသောမနတာတာခတာစိတ္တိဟောတိတဲ့။ เยียွှญญင်းကိုဖြစ်စေတတ်တဲ့စိတ်73ပါရှိတယ်တဲ့အဲ့ဒါရတဲ့အထာရဘွဲနေတော့အများကြီးပဲအဲ့ဒါဘုန်းကြီးမပြောတော့ထာไรလိုက်ယွန်ကြသွားလိုက်အဲအခြေပြုသင်္ကြန်မှာကတော့ရှစ်ပုထုဇံ6တေခံ9ရံယဟန်းသာ하타အကြောင်းทุพยาชောင်းစိတ်ပေါင်းတာသာဘုန်းကြီးတို့စိတ်ပိုင်းလေးကိုအာရုံပြုကြည့်လိုက်ရင်လောဘမှုစိတ်18ပါ တောဒါမှုစိတ်၅ပါးမောဟမှုစိတ်၅ပါးပေါ့ရင်အကုသိုလ်စိတ်7ပါးအဲအဲ့လောက်တော့အခြေခံသိသားမှာအဲဒါကြီးတော့ခင်ဗျပြပြောရလို့မရတော့ကြာသွားမှာအဲ့တော့လောဘမှုစိတ်10ပါးထဲမှာသောမနတ္တ4ပါးဥပေက္ခာ4ပါးရှိတယ်ဒါကတော့အဖေးဓမ္မသင်ထားတဲ့လူတွေကတော့သိတယ်ပေါ့နော်အခြေခံမရှိတဲ့လူကတော့အဲ့ဒါတော့မသိဘူးအဲ့လောက်ကတော့မပြောနိုင်တော့ဘူးပေါ့နော်အဲ့တော့လောဘမှုသောမနတ္တတဟာကု4ပါးရှိတယ် အဲ ite, ့ဒါကအဟိစေဆိုတာရှိတယ်ဆ၁7ပါအဲ့ဒီထဲမှာအဟိကရိယာစေ၃ပါအဟိကရိယာစေ၃ပါထဲမှာဘာပါလဲဆိုတော့သောမနရတဟာကုဒီဟတိတုပတ်စေဆိုတာရှိတယ်သောမနရတဟာကုဟာတိတုပတ်စေဆိုတာရှိတယ်နောက်တစ်ခါမှာအကုသိုလ်ရှစ်မဟာကရိယာရှစ်လို့ရှိတယ်အဲ့ဒီမဟာကုသိုလ်ရှစ်ထဲမှာသောမနတာ၄ပါနဲ့မဟာကရိယာရှစ်ထဲမှာသောမနတာ၄ပါ ပေါင်းလိုက်ရင်ဒီကာမ၀ဆရာသောမနသိထေကမဟာကုသိုလ်သောမနတာ၄နဲ့မဟာကရိယာသောမနတာ၄ဆိုတော့10ပါရတယ်10ပါနဲ့ခုနအာဣစေထေကသောမနတာဟာကိုဟတ္တိတုပတ်စေနဲ့ဆိုတော့4ပါရတယ်အဲ့ဒါလောဘမှုစေထေကသောမနတာတာဟာကို4ပါနဲ့ပေါင်းလိုက်တော့73ပါရတယ်အဲ့ဒါဟာရေရွှေမှုကိုဖြစ်စေတဲ့စိတ်73ပါဘောနော်အဲ့ဒီ73ပါရရနေပြီးတော့ဒါစိတ်တစ်ခုခု ਨੇ ရေချာတာဘောနော် အဲ့ဒီမှာရှစ်ပုထုဇံ6တိကံ9ရံယဟနာ하တအကြောင်းထူပြအောင်စိတ်ပေါင်း၄ရတာအစီပြုတင်းကြိုပြောတယ်လို့ခြာတော့မဲ့တယ်လို့ဆိုရင်ပုထုဇင်ကပုထုဇင်ဆိုတော့ရှစ်ပုထုဇံပေါ့ အဲ <c oughs> it, it like ့ဒါအခုနကတော့73ပါးထဲမှာမဟာကရိယာသောမနတာတာဟခု4ပါးဆိုတာပါတယ်။အဲ့ဒါယဟန္တာမဟုတ်သေးတဲ့အတွက်ဒီအိုက်ကရိယာမရဘူး။ကရိယာဆိုတာယဟန္တာမှာရတာ။တကယ်မလို့အဲ့ဒီ73ပါးရှိတဲ့ထဲကအဲ့ဒီမဟာကရိယာသောမနတာတာဟခု4ပါးလည်းနှုတ်ရမယ်။တက္ကပုန်းကြီးတို့ဒီအိုက်ကရိယာ73ပါးထဲမှာကရိယာဆိုတာဖြစ်တဲ့အတွက် လူ့စဉ်ရမရဘူးတရားမလို့သောမဏရတ္ထာကုဟတ္တိရုပ္ပါစီလေနှုတ်ရမယ်အဲ့တော့၅ပါးနှုတ်ရတယ်73နဲမှာ၅နှုတ်ရင်၈ကြံတယ်တရားမလို့၈ပုထုဇံဆိုတာပုထုဇဉ်ပုဂ္ဂိုလ်တွေဟာလောဘမှုသောမဏရတ္ထာကု၄ပါးမဟာကုတောသောမဏရတ္ထာကု၄ပါး၈ပါးအဲ့ဒီ၈ပါးတည်းကတပါးပါးနဲ့ပြုံးရပါတယ်တဲ့နော်ကိုဟာပဲစိတ်နဲ့ပြုံးတယ်ဆိုတာလေးပေါ့ ရှေဘုရဇံ6တိက္ခာတိခ္ခာဆိုတာကကျင့်စေသောတာပန်ရေသကဒါဂံရေအနာခံရေဒါကျင့်စေခေါ်တာဗောနော်ဟိုဘက်ကိုသွားအမယ်ဆိုရင်တော့ရတ္တမေပုဂ္ဂိုလ်လေဒါတိခ္ခာပုဂ္ဂိုလ်ခုနှစ်ရောက်ရာတော့ပြောရတာဗောသို့တော်လဲမေပုဂ္ဂိုလ်နဲ့ဖွေပုဂ္ဂိုလ်ဆိုတာကစိတ်တိက္ခာတစ်ခုပဲခြားပြီးတော့ရောက်သွားတာဆိုတော့သာပါတော့သောတာပန်သကဒကအနာခံဆိုတဲ့တိခ္ခာပုဂ္ဂိုလ်တွေခြားတော့6တိက္ခာဟော ဒေကာဘုတ်ကိုဖြစ်တဲ့အတွက်ကြောင့်မလို့သူတို့ကဒေတိနဲ့ဝစီကိစ္စပယ်ထားတယ်ဆိုတာအားလုံးသိတယ်။ဒါကြောင့်မလို့လောဘမှုသောမနတ္တာဟာကို၄ပါးတဲ့မှာဒေတိကရတန်ပြုနှစ်ပါးနဲ့ဒေတိကရဝေပြုနှစ်ပါးလို့ဒီလို၄ပါးရှိတာ။အဲ့ဒါဒေတိကရတန်ပြုသောမနတ္တာနှစ်ပါးကိုဖယ်လိုက်ရမယ်။ဒါဆိုရင်အခုနောက်တော့ကပြောခဲ့တဲ့၈ပါးပေါ့၈ပုထုဇံအဲ့၈ပါးတွေကနှစ်ပါးယောသွားပြီ။ နဘာယော द्वार 6ပါကျန်တာဗောလောဘမှုဒိဋ္ဌိကတာဝေပယုနှစ်ပါးနဲ့မဟာကုသိုလ်တောမနတာ4ပါးပေါင်း6ပါးအဲ့ထဲက10ပါးပါးနဲ့ပြုံးရကြပါတယ်ရှင်းပုတ္တဇံ6တိကံ9ဓာန်ယဟနာ9ဓာန်ယဟနာဆိုတာဘုရားယဟနာတွေကြတော့အခုနပြောခဲ့လေကရိယာဇော9ခုဗောနော်ကရိယာဇော9ခုဆိုတာ ဒီမဟာကရိအဟိခရိရာရရာသောမနတသဟုဟတိတုပ္ပစေခေါ်တာပေါ့ဟတိတုပ္ပဇောပေါ <c oughs> ့တကမဟာကရိရဲမှာသောမနတဇောက၄ပါးပါတယ်တစ်၄ဆိုတော့ဒါ၅ပါးပေါ့အဲ့ဒီ၅ပါးထဲမှာအဲတဘာဘာနဲ့ဒါရေကြတာပေါ့ရှစ်ပုတ္တူဇံ၆တိကံ၅ဏယဟန္တာဟာတာအကြောင်းထူပြရှောင်း စေဘောင်းတည်တာလို့ဒါလေးပါပါတယ်ပေါ့เนาะအဲအဲ့ဒါလေးပြီးတော့ဘုန်းကြီးอ่ะအထာဂရဖွင့်တာလीเนเน่แท้ပြောမှာအထာဂရကဒီနေရာမှာဟိုပြည့်ပြည့်စုံစုံလीမိတ်နေမြတ်စွာဘုရားဟာเบ่စိတ်เนี่ยเยด่าလေအဲအပြုံးတာဘုရားကျတော့เยတယ်လို့ပြောလို့မရအောင်ပြုံးတယ်လို့ပေါ့လာဟိုဘုရားဆိုတာတဲ့အထာဂရဆီာလေပြောပါတယ်လူတွေလို့ပဲတပြဲပြဲနဲ့เยด่าမဟုတ်ဘူးတဲ့ဒါဘယ်လို โอ้အတောနောလေးရတော့ရှေးတော်ကလူတွေကြားတာနဲ့မတူဘူးပေါ့နော်ခင်ဗျားတို့ကလေးတွေအဲအမိဝမ်းထဲကမွေးလာတဲ့ကလေးတွေဟိုမွေ့မွေ့ချင်းဘလို့ငိုလဲဆိုတော့ကြောင်းတာဘလို့ငိုလဲဥဝဲဥဝဲတဲ့အဲ့တော့ဘယ်ဥဝဲလဲမသိဘူးနော်ဥဝဲလို့ပြောတယ်တဲ့အမှန်ကတော့အဲ့ဒါဥဝဲမဟုတ်ဘူးဥဝဲမဟုတ်ဘူးပေါ့နော်။ဗါလဲဆိုတော့ အမအမအမဩရတဲ့အမလို့ကြိယာអော်တဲ့အခါမှာအဲလူ့ဘဝရောက်ခါသာဆာဆာချင်းတဝဲဝဲနဲ့អော် ਆ တာဆိုတော့အမအမလို့ဖြិ့ချင်မှဖြិ့မှာပေါ့ဥウェဥウェနဲ့អော်မှာပေါ့အဲ့ဒါကြားတာဥウェကြားတာပေါ့အခုဒီမှာလဲပဲသူကဒီအဋ္ဌကထာကဖွင့်တာပေါ့เนาะဒီឡុកិយាមនុត្តាတဲ့ ဒီလောကီလူအကျံသားတွေလို့ပြောမှာပေါ့เนาะအဲလူအကျံသားပေါ့အဲဒီလိုပြောပြောရင်ပြောအဲအဲ့တော့သူတို့ကဒီရေတဲ့အခါကျတော့ရင်ပတ်စီတီးပြီးတော့အဲအဲ့လိုရေတယ်ပေါ့เนาะအဲဘာပြောတော့ဆိုတော့လောကီယမနုဿဥရံပာရန္တာတဲ့ဒီလောကီလူတွေကတော့အကျံသားပေါ့နော် အဲဒီကနေဒိယအနေပေးထ <c oughs> ားတာလေးပြောလိုက်ပါ။ဒ <laughs> ါနေဒိယဆီအရောပေးတယ်ဆိုတာလည်းဒါမှတ်တမ်းကျန်တာပေါ့။အဲဘာပြောရုံဆိုတော့အဲလောကီယာမဟုတ်တာဒီလောကီဖြစ်သောကြော့ကြမ်းဟော်ရမ်းသောလူတို့တည်းအဲ့ဒါနေဒိယဆီအရော လောကီမနုဿလောကီဖြစ်သောကြော့ကြမ်းဟော်ရမ်းသောလူတို့သည်ဥရံယင်ဘတ်ကိုပဟ ార န်တာပုတ်ခတ်ပြီးတော့มาကုဟံကုဟံတိကုဟံကုဟံဟူရေဟတန်တိယထာရေွှင်ကုန်တကဲ့တူတဲ့ကဲအဲ့တော့ဒီကုဟံကုဟံကတော့ခေါင်းကြီးတို့ကတော့မရေတတ်ဘူးဟဲ့လားလောကီကြော့ကြမ်းဟော်ရမ်းတဲ့လူတွေဟာတဲ့ယင်ဘတ်ကြီးတီးပြီးတော့มาကုဟံကုဟံလို့ရဲတယ်လို့ပဲ นาเอวบุทธานาเอวบุทธาพญาชินเนี่ยก็เอลู่ไม่เยบูเนี่ยสรเอาล่ะพ่อใหญ่สังซะอะปะเนาะกุหันกุหันโหล่รอเย่มาบ่ฮู้อะคุกิบะมาบีเย่แล้วก็ฮ่าๆๆฮ่าๆๆฮ่าๆๆเนี่ยเย่แล้วสรเอกุอ่ะเปาะวาล่ะไม่ดีซ้อไปนะกุฮ่าๆกุฮ่าๆเนี่ยอ๋อยังอ๋อบ่รู้เย่แล้วก็ไม่ดีดีมาก็กุหันกุหันโหล่เย่ตะโหล่เว้เด้ล็อกกี้หลู ตาเจาะจานห่อยานเนี่ยลูกเนี่ยยินไปปุ๊กขะไปတော့ฮ่าๆๆๆๆเนี่ยชีดาป้อทีมาတော့กูหันกูหันรู้เยระโหลไปเด้พยาริยะเอ๊ะโหลไม่เชียวอูเด้ถ้าพยาอ่ะบะโหลเยเลยซะတော့พุทธานันปานะหัตติทะหัตตะบะหัตตะบะหัตตะกาละมัตตะมีวะฮอดิเด้พยาสออ่ะพยาโตเยเปี้ยงเยเจงก็တော့บะรู้ซอโหเยได้เฉင်းอย่างอีดิ่แต่แน่ๆเลยเต็ดๆโห တို့တိတော့အောင်ရေပြတဲ့အချင်းအရာလေးဒါလိုပဲရေတာပါတဲ့ဒါဘုန်းကြီးတို့ရေချင်း6မျိုးရှိတယ်လေဟိုးအလင်္ကာကျန်းနေမှလဲပြတာတာပဲအဲ့တော့အဲ့လိုမျိုးနဲ့ပြောလို့ရှိရင်တော့မြတ်စွာဘုရားရဲ့ရေချင်းဟာဘယ်လိုခေါ်မလဲသူမြတ်တို့ရဲ့ရေချင်းခေါ်တာပေါ့သူမြတ်တို့ရဲ့ရေချင်းပေါ့ဒီရေတယ်လို့လည်းပြောသလို အဲဘ <T rib forums> um ာတခ e oh, ouais. ျ pues, ို့နေရာကြီးတယ်လို့တော့ပြောတယ်အမှန်အရောကြီးတာတော့မဟုတ်လောက်နော်ဟိုအများစုပြောနေကြတာတော့ကြီးတယ်လို့ပြောတာတကယ်တော့ကြီးတာတော့မဟုတ်ဘာလောက်တာလဲကျောင်းသားကျေတာလားကြီးတာလားလူတွေသုံးနေတာကတော့ဗားရေတော့ကြီးတယ်တဲ့ကြီးမောတယ်တဲ့အဲဒီလိုမျိုးတွေလူတွေနာမည်တောင်မှကြီးအဲဒေါ်ကြီးတို့ အဲ့တေ er ာ့ဒီဆိုပြီးတနေကုန်ကြီးနေတာတော့ပြောတာပေါ့လေ။ဒါပဲ။အဲ Elo မျိုးသူကဒီစာထဲမှာဆိုရင်ဒါရေွှင်တာအဲ6မျိုးပြတာနော်။အဲအဲ့တော့မြတ်စွာဘုရားတို့ရဲ့ရေွှင်တာကြတော့ဘယ်လိုရေတာလဲဆိုရင်မြတ်စွာဘုရားတို့ကြတော့သူမြတ်တို့ရဲ့ရေွှင်ခြင်းတဲ့။သူမြတ်တို့ရဲ့ရေွှင်ခြင်းဆိုတာခုနပြောသလိုဒါပြုံးရုံလေးပြုံးတာပေါ့။ ဒီမှာလဲပါသလိုပဲเนาะဒီပြုံးရည်မှုဆိုတာမြတ်စွာဘုရားတို့ရဲ့ပြုံးရည်ခြင်းဆိုတာဟိုပြုံးတဲ့ဆိုုံလေးအဲဟတ္တာပဟာဒဒီပြုံးရည်တဲ့ဆိုတဲ့အချင်းအရာလေးပဲတိတ္တဟတိတ္တဆိုတာဒါလေးပြောတာเนาะဒါရမလို့မြတ်စွာဘုရားတို့ရဲ့ပြုံးရည်ခြင်းဟာဟိုတိရဲဆိုုံလေးပဲပြုံးမှန်ရယ်မှန်လေးတိတ္တဟတိတ္တလေးเนาะဒီလိုမျိုးလေးပဲစင်းငယ်လေးပြုံးတာပေါ့ဗော တို့တွေပဲပြုံးတာအဲ့ဒီမှာတဲ့မြတ်စွာဘုရားပြုံးတဲ့အခါကျတော့ဒီဒီနေရာမှာမြတ်စွာဘုရားဗာစိတ်နဲ့ပြုံးတယ်လဲဆိုရင်အာယုံတော့ quadrada တဲ့ဒီအာယုံကဘလဝရမဏီအပါဌကတိတဲ့ဒီအာယုံကသင်္နေရှာရှာပေါ့အာရှိပါရှိပေါ့နော်အဲအဲ့လိုမျိုးဖြစ်တယ်ဆိုလို့ရှိရင်တော့ เออပြောပြောမှာလဲအင်းပြုံးရတဲ့အခါမှာအဲဘုရားအင်းဟုတ်တယ်ပြုံးရတဲ့အခါမှာဉာဏ်နဲ့တန်ပြုံးစိတ်နဲ့อืมဉာဏ်နဲ့တန်ပြုံးစိတ်နဲ့ပြုံးရပါလေတဲ့ဘလဝရမณีအခုน่ะပြောခဲ့တယ်ရှစ်พุทธษံ6ติกา9ฑัญยหันนาဆိုတော့ဘုရားနဲ့ยานะအတူတူပဲအဲ့ဒီ9စိတ်သေးရဟတိတုปัสစိတ်ရ မဟာကရိယာသောမနတာတဟု၄ပါးရငားစိတ်ထဲရနေပြီတော့ဘလဝရံမဏီအပါဌကတိတွီးညာနာတံပြုတ်တာစိတ်တီဟတန်တီဒီအယုံင့ဟိုအရှိရဲဆိုလို့ရှိရင်အရှိပါရှိထင်လာရဲဆိုရင်တဲ့ဒီမဟာကရိယာအဲသောမနတာတဟုညာနာတံပြုတ်ပေါ့အဲမဟာကရိယာသောမနတာတဟုညာနာတံပြုတ်စိတ်နှစ်ပါးပေါ့ အဲမဟာကရိယာထဲမှာသောမနတ္တကို၄ပါးယူလိုက်တာ၄ပါးထဲမှာညာနာတံပြူက၂ပါးညာနာဖွေပြူက၂ပါးအဲတော့အာယုံကဒီပြောင်းပြောပြီးတော့ထင်းလာတယ်ဆိုရင်အရှိပါရှိထင်းလာတယ်ဆိုရင်တဲ့မဟာကရိယာညာနာတံပြူသောမနတ္တဟာကိုယ်စီ၂ပါးနဲ့ရှိပါတယ်တဲ့အဲအာယုံကဒီမပြောင်းပြောဘူးအာမရှိဘူးเนาะထင်းလာတယ်ဆိုရင်တော့ဗာလဲဆိုရင် ဒီမဟာကရိယာတောမနရတဟကုညာနာဝိပယုတ်ပေါ့အဲညာမရှင်တော့ညာမရှင်ဆိုတော့ဒုဟိတ်ခေါ်တာပေါ့မဟာကရိယာတောမနရတဟကုညာနာဝိပယုတ်စေနှစ်ပါး ਨੇ နောက်တစ်ခုကတော့ဗာလဲဆိုတော့အဲအာယခရိယာစေထဲကဟတိတုတ်ပါရယ်စိတ်၃ပါး ਨੇ ရေချပါလေတဲ့အဲ့တော့အာယုံအရှိရင် မဟာကရိယာညာနာတံပြုတ်စေနှစ်ပါတိဟိစေเนาะနှစ်ပါ ਨੇ ရေပါတယ်အဲအာယုံကအာမရှိဘူးဆိုရင်တော့အိုက်ကရိယာစေထဲဟာဟတိတုပတ်စေ၃ပါရေနေ ए, ာက်မဟာကရိယာစေထဲဟာညာနာဝေပြွဒွေရီဆိ आ, ုတော့ညာနာဝေပြွနှစ်ပါရေစိတ်၃ပါနဲ့ရေပါတယ်တဲ့ဟုတ်ပြီဒီအခန်းမှာမြတ်စွာဘုရားဘာစိတ်နဲ့ရေတယ်လဲဒါလဲပြရ ဒီမှာတဲ့မိပါနာဌာနေဆိုတာဒီနေရာမှာဖယားရှင်ရေတဲ့စိတ်ကိုပြ။ဗာစိတ်နဲ့ရေတယ်လဲဆိုရင်တဲ့ကိရိယာ හේ တုကမနောဝိညာဏဓာတုတောမနတာတာခတ္တဆိတ်တံဘဂဝါတောဟထပထကာရမတံဟတိတံဥပါတိတိတဲ့။မြတ်စွာဘုရားရေတဲ့စိတ်ကတော့ဖြင့်ဟော။ကရိယာအားဟေဆိုတော့အားဟေကိရိယာပေါ့။မနောဝိညာဏတတ်တောမနတာတာဟာကိုဟတိတုပ္ပဆိုတော့တည့်ရပြောလိုက်လို့ရှိရင် အဲမဟာအိုက်ကရိယာစိတေကတောမဏ္ဍရာတဟာကိုဟတ္တိတုတ်ပတ်စိမ့် ਨੇ မြတ်စွာဘုရားဒီနေရာမှာရေပါတယ်တဲ့ဟုတ်ပြီအဲ့တော့မြတ်စွာဘုရားရေလိုက်တာလေးကပြုံးနေဆူုံလေးပဲแน่แนလေးပဲအပ္ပမတ္တကံဘိဟတ္တိတံဆိုတာแน่แนလေးပဲဈေးငယ်ပြုံးရုံလေးပဲပြုံးလိုက်တာအဲ့ဒါနောက်ကနေလိုက်နေတဲ့အရှင်အာနန္ဒာကဘယ်လိုလုပ်တည်တုံတဲ့ဘုရားရှေ့ကသွားတာလေးက ပြုံးနေဆိုတာကလည်းပဲဈင်းငယ်လေးပဲပြုံးတာဟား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 ဒါလည်းလို့တာလည်းမဟုတ်ဘူးကဲရိုက်ကြောင်းတာပဲလုံးလဲမြတ်စွာဘုရားရှိရ तू က तू ပြုံးနေဆိုလို့ပြုံးနေတာနောက်ကအရှင်အာနန္ဒာဘလို့သိလို့ ਨੇ ဧကနာ CCTV ရှိလို့ပါဘုရားအဲ့တော့ကစာဟလည်းဖွင့်တယ်အရှင်အာနန္ဒာဘလို့လို့ဘုရားပြုံးမှန်တိသွားသည်လဲဆိုရင်တဲ့ဘုရားပြုံးတဲ့အခါမှာဖြစ်တဲ့အချင်းအရာလေးကိုထာတာဆရာဖွင့်ပြရတယ် မြတ်စွာဘုရားကလည်းခုနကတုန်းကလိုပေါ့နော်ပြုံးရတဲ့အချင်းအရာလေးလဲဖြစ်လိုက်ကြရောမြတ်စွာဘုရားမှာဒီသွားတွေရှိတယ်။သွားတွေရှိတယ်။ဒီအဖြာအဖြာတွေပေါ့မြတ်စွာဘုရားရဲ့သွားတော်လေးတွေမှာထိပ်ဖြားထိပ်ဖြားလေးတွေရှိတာပေါ့သွားရဲ့ထိပ်ဖြားလေးတွေ။အဲ့ဒီထိပ်ဖြားလေးတွေကနေဘာဖြစ်လာလဲဆိုတော့ရှင်ဒီအယောင်တွေထွက်လာတာပေါ့။ဒီမြတ်စွာဘုရားရဲ့သွားအဖြာအဖြာလေးတွေမှာခါတဲ့ဒီ ပြုံ啪啪းလိုက်တယ်ဟေးဆိုတာနဲ့အဖျားဖျားမှာသွားပြားလေးတွေကထင်ရှားသွားလိုက်တယ်ဒါသွားပြားလေးယာနည်းနည်းပြုံးတဲ့အခါမှာပေါ်လွင်သွားတာပေါ့เนาะသွားလေးပေါ်ုံပြုံးနေပဲဆိုကြပါစို့အဲ့ဒီအခါမှာမြတ်စွာဘုရားရဲ့သွားမှာဆွဲတော်လေးစုရှိတယ်အဲ့ဒီဆွဲတော်လေးစုကနေပြီးတော့ဩမူ ကျွန no ်ကြီးလေးချုံလုံးနှံ့တဲ့မိုးကြီးရွာတဲ့အခါမှာလျှက်စည်းတွေလက်တယ်။အဲ့ဒီလျှက်စည်းတွေလက်တဲ့ထဲမှာတတီတီဆိုတဲ့လျှက်စံွယ်ရှိတယ်။ဒါလျှက်စံအမျိုးအစားຫນွယ်တည်းရနေပြီးတော့တတီတီဆိုတဲ့လျှက်စံွယ်ဟာကျွန်ကြီးလေးချုံလုံးနှံ့အောင်ရွာတဲ့မိုးအဲ့ဒီမိုးရွာတဲ့အခါမှာမိုးတိမ်ဝါကနေပြီးတော့လျှက်စည်းလက်တယ်။တတီတီဆိုတဲ့လျှက်စည်းအဲ့ဒီလျှက်စည်းလဲလိုက်တဲ့အခါမှာလိုပဲတဲ့ ဖုရားကပြုံးလိုက်တဲ့အခါသွားတော်လေးစုကနေပြီးတော့ဆွဲတော်လေးစုကနေပြီးတော့အယောင်ထွက်တယ်။အဲ့အယောင်ကလည်းဘယ်လောက်ရှိသလဲထန်းလုံးတော်ရှိတယ်။ဒါထန်းလုံးတော်ဆိုတော့ထင်းရှားသွားပြီလေအကြည့်ပဲ။ထန်းလုံးတော်ရှိတဲ့ရောင်ကြီးတော်ဟာဖုရားကပြုံးလိုက်တာနဲ့အဲ့ဆွဲတော်လေးစုကနေပြီးတော့ထန်းလုံးတော်ရှိတဲ့ရောင်ကြီးတော်ကထွက်တယ်။ထွက်ပြီးတော့အဲ့ဒီရောင်ကြီးကဘယ်တက်သွားလို့ဆိုတော့အပေါ်တက်သွားတာ။ဖုရားကပြုံးလိုက်တာနဲ့အဲ့ဒီရောင်ကြီးကအပေါ်တက်သွားတယ်။ အပေါ်တက်သွားပြီးတော့မြတ်စွာဘုရားရဲ့ဥကောင်းတော်မြတ်ကို၃ချိန်လက်ရည်လှဲ့ပြီးတော့မှအဲ့ဒီထန်းလုံးတော်ရှိတဲ့ရောင်ကြီးတော်ကလှက်မြတ်စွာဘုရားရဲ့ဥကောင်းတော်ကိုမှလှက်အဲလှဲ့ပြီးတော့မှအဲ့ဒီရောင်တော်ကဆွဲတော်ဖះစီပြန်ရောက်ပြီးတော့ကြွေသွားတာဒါဆိုသိပြီဘောအရှာနာဒါကဘာဖြစ်လို့ဘုရားပြုံမှန်သိလဲဆိုဘုရားပြောတော့ဆွဲတော်လေးစုကရောင်ကြီးတော်ထွက်တယ်ရောင်ကြီးတော်ကလည်းဟိုတတိရီဆိုတဲ့လျက်စွွယ်လိုပဲ တားလုံးတော့ရှိတယ်။ကြောင်ကြီးတော့ထွက်လာ။အဲ့ရောက်ကြီးတော့အပေါ်တက်သွားပြီးတော့မြတ်စွာဘုရားကောင်းတော်ဦးရောဦးကောင်းတော်မြတ်ကိုလက်ရည်၃ချိန်လှဲပြီးတော့မှသူ့အထဲတဲပြန်ဆွဲတော်ဘုရားကိုပြန်ပြီးတော့ရောက်ပြီးတော့ပြောက်ပါလား။အဲ့တော့ဘာလဲဆိုရင်လွယ်တယ်ပြောကြဆိုရင်အရှင်အာနန္ဒာသည်သူ့ဆွဲတော်လေးစုကထွက်တဲ့ရောင်ကြီးတော့အမှတ်အသားနဲ့မြတ်စွာဘုရားပြုံးမှန်တိပါတယ်ဒီလိုပြောရမှာပေါ့နော်။ ဖုရားရဲ့ဆွဲတော်လေးစုသွားတော်ဆွဲတော်လေးစုကနေထွက်တဲ့ရောင်ကြီးတော့အမှတ်အသားနဲ့ပဲမြတ်စွာဘုရားပြုံးတော်မူကြောင်းကိုနောက်ကနေသိတာသိတဲ့အခါကျတော့ဟာမြတ်စွာဘုရားဆိုတာကငါပြောပြီးပြီလေထားပါတော့เนาะဟိုဖုရားရှင်တို့ဆိုတာအเจ้าမေပြုံးမှုမရှိဘူးဆိုတာသိတာနဲ့မြတ်စွာဘုရားမြတ်စွာဘုရားပြုံးတော်မူခြင်းအကြောင်းမိမ့်ပါဖုရားဆိုတော့ဒါဘုန်းကြီးကုနာပြောခဲ့သလိုပဲဒီနေရာမှာเนาะဒီဝေကအလိန်က ဒီကုံရရှိခဲ့ပြီးတော့သောတိပါဠာတို့ခရိကာရတို့ရှိခဲ့တဲ့အကြောင်းကတ္တဗဗုရားကြောင်းမှာသဒ္ဒန်သုံးခဲ့တဲ့အကြောင်းတို့ကတ္တဗမြတ်စွာဘုရားနေပြီးတော့ဒီတန်ဃာတော်တွေအပါ200ပေါ့အပါ200ကိုတရားဆုံမှာဩဝါဒပေးတဲ့အကြောင်းအဲ့ဒါသောဘုရားကအရှင်အာနန္ဒာကိုမိန်လိုက်တာအဲ့လိုမိန်လိုက်တဲ့အခါကျတော့အရှင်အာနန္ဒာစဉ်းစားတာပေါ့နော်မြတ်စွာဘုရားကလည်းအဲ့လိုမျိုးကတ္တဗမြတ်စွာဘုရားဒီတပည့်တန်ဃာတော်တွေကို ဩဝါရာပေးတရားကြီးမြောက်တယ်လို့လည်းကြားလိုက်ရဟာကောင်းလိုက်တာเนาะမြတ်စွာဘုရားကကသပမြတ်စွာဘုရားကဒီနေရာမှာဘေကုတံဃာတော်တွေကိုနှတောင်းကိုဩဝါရာပေးတယ်လို့ပြောတယ်မြတ်စွာဘုရားမိတ်နေပါတော့တစ္စာလေးပါးကိုထင်ရှားပြတယ်လို့မိတ်နေပြောတယ်မိတ်တစ္စာလေးပါးကိုထင်ရှားပြတယ်လို့ဘုရားကမိတ်နေပါတော့အဲ့တော့ဒီနေရာမှာလဲပဲဒီအခုခုသတ်တော်ထင်ရှားဒုရေကောရမမြတ်စွာဘုရားပါဘောเนาะဒီ တဲ့တဲ့သုံးလို့တဲ့ဆန္ဒဖြစ်ပေါ်လာအောင်တော့ငါလုံးမှာပဲပေါ့ဟုတ်တယ်မလားဒီကသပမျက်စွာဘုရားကနေပြီးတော့ရဟန်းတော်အပေါင်း1000ကိုဆုံးမဩဝါဒပေးတယ်ဒီနေရာမှာဒီနေရာမှာဒီမြေကြီးပေါ်မှာအဲ့တော့တစ္စာလေးပါးကိုထင်ရှားပြတယ်လို့ပြောတယ်အဲ့တော့ငါတို့ရဲ့ထွတ်ထားဂေါရမမျက်စွာဘုရားလည်းပဲဒီမြေပေါ်မှာတည်င်းသုံးပို့ရံအလိုဆန္ဒဖြစ်အောင်ငါလုံးမှာပဲ 애들을놓လိုက်면서요.허리며지하.부야는수3000네.며며쳇과매.디에가루냐소아하디부야는수어통뷰다래.며며고티삐더.바루짜믈래.빠나다아사시디네뿌저삐더.즈리애약고삐우자래이메.르쯩뿌저자래이메.다즈리티다래삷삷메.알레며삐우야니야로래타맛다삷삷마보노. တဲ့တို့မြို့ပူโซကြလို့ရှိရင်တက်ကမက်ကပရာယနောတဲ့နတ်ရွာခကြီးရောက်ကြောင်းအထောက်ပံ့ဖြစ်သွားလိမ့်မယ်ဆိုပြီးတော့အရှင်အာနန္ဒာကလူအများရဲ့ကုတူတရားတို့ပွားပြီးတော့နတ်ရွာဒုက္ကတိရောက်ရေးမျောတွေးပြီးတော့အဲ့ဒါမြတ်စွာဘုရားကိုရှောက်တာအဲ့ဒါမြတ်စွာဘုရားသတိသုံးတော်မူပါဘုရားဗောနော်ဒါမြတ်စွာဘုရားအခင်းလေးခင်ထားပါတယ်ဘုရားဆိုတော့မြတ်စွာဘုရားလည်းထိုင်ပါလေ ทําพี่တော့คุณอโลပဲไม่เนี่ยไม่เนี่ยအခါမှာပြောရလို့ရှိရင်ဘုန်းကြီးတို့အဲထားဂျုံဂျုံပေါ့မနေ့ကလည်းเนเนပြောထားခဲ့ပြီဒါရှိတာဆိုတော့လေအဲ့တော့မိန်လိုက်တဲ့အခါမှာဘာမိန်လိုက်တော့ဆိုတော့ဇော်တိပါဠာကိုကရိကာရာကဘုရားထံခေါ်တယ်ပေါ့เนาะခေါ်တဲ့အခါမှာဇော်တိပါဠာကဘာပြောလုံဆိုတော့ဒီกระดงရဟန်းနေရှိตั้วภูခြင်းဘူးတဲ့ตော်ပြီ เอออัลลานเนี่ยตอดพี่เอดรอชิงาทวผัวบาจุชิมาเลยเอเอไอ้เหล่มโย่เปล่าเจ๋งไม่อ่ะหนึ่งเจ๋งไม่อ่ะเอ3เจ๋งขอแล้วไม่อยากไอ้ตัวนี้ไม่เปล่าไอ้เราดีเนี่ยมาแล้วอถาหารเสียก็นี่พี่แล้วโซดิบาละลุลินหากระดงโกกระดงโล่เปล่าเอยะฮันโหยะฮันโล่เปล่าเลยสื่อไม่ใช่อกูตู่ต้งไล่เดอะตองโนมาเนเนี่ยจ้านน่ะปะโน ကကြီလေးထည့်ပြီးတော့မုံတက္ကာတော့သမဏက္ကာတော့ဆိုတော့ဟိုအောက်အောက်ချတုံးလိုက်တာပေါ့ဘုန်းကြီးရှေ့တော့ကအံပတ္ထတဟောတော့လို့ပေါ့ကတုံးစုပ်ယဟန်းစုပ်အဲဒီလိုပြောလို့ပေါ့ဥပ္ပီကတုံးစုပ်အဲယဟန်းယုတ်အဲ့တော့ဒီအတုံးတော့ဟာလဲပဲတဲ့ဒီဇော်တိပါလာလူလင်ဟာဒီညံမမီးညံကမရင်ကျက်သေးဘူးပေါ့နော်ညံကမရင်ကျက်သေးတဲ့အခါကျရောဒီပုံနာရိရဲ့ โอตื you, you know so ่นท้าได้วหาระอันไล่ไปแล้วตัวชุบชะได้อันนี้เนี่ยอะดุปิไล่ตาบาเติก่เยได้อันนี้เนี่ยอะดุปิไล่ตาบาเติมงตะกตมนะกสิต้องไล่เออเอเดี๋ยวอะดุปิไปแล้วบอกว่าษฎิบาล่าก็เลยไม่ผิดลกมาเอเตียตวานายาออพยายามตวาผูยาอองสวยงาลกเนี่ยตะโบว่าเรามาไล่เชิญหมู่บ่เเม่เงี้ยเสียงๆบอกให้เนาะเนาะอาสิรีตวาผูยาออง တရားသွားအောင်ဆိုရင်မလိုက်ချင်ဘူးအတည့်တရမရှိကြဘူးအဲပွဲသွားကြည့်အောင်ဆိုရင်တော့ဒါကောင်းတယ်သွားမယ်အဲ့လိုမျိုးလိုပဲဒီနေရာမှာတော့မရှိဘူးငါတငယ်ချင်းကိုဖျားသွားဖို့အောင်ပြောရတာတော့ညင်ကန်ဆန်ထုတ်နေတာညင်ဆန်ကန်ထုတ်နေတာအဲ့တော့မရှိဘူးဆိုပြီးတော့သူကတငယ်ချင်းရေချိုးဆပ်ပြာမှုံလေးတွေဒါတို့ကជីတွန်တဲ့ဟာလေးတွေသူကသူထဲမှာပါတယ်ဘုန်းကြီးတို့အခုအဝတ်စားလေးလိုလေးဟိုဘက်သူကအသာဆွဲပြီးတော့ကြောလေးပါတဲ့ជីတိုက်တဲ့ဟာမျိုးလေးတွေပါတယ် အဲ့လည်းလေယူပြီးတော့တို့ရေးသွာချိုးအောင်ပါလားကောင်းတယ်တခွန်းသေးတော့နဲ့စကားနဲ့ပဲအဲ့ဒါကောင်းတယ်လုပ်တာဧကဝစနေလေးပါတန်ပရိဆံတော်တဲ့စကားတခွန်းလေးနဲ့ကောင်းတယ်သွားမယ်ဆိုပြီးတော့အဲ့ဒါရေးသွာချိုးကြတာခြုံလိုက်ကြပါစုရေးသွာချိုးပြီးတာနဲ့ထက်ပြောတယ် live ဘူးပဲနောက်ကျတော့ပဆိုးစာဆွဲလေမလိုက်ဘူးပဲအဲ့ဒါတော့ဒီလောက်တော့ဖြစ်တာဆိုကောင်းဆွဲတာစပင်ဆောင်ဆွဲတာအဲ့ကျတော့မှ sorry ပါလားဟာအောင်းစရာပဲဒီ กริฆาราဆိ u u ုတ no, ာအမျ no, so ိုးဆက်နေစနေ့နဲ့ပိုးကောင်ပဲ။ငါနဲ့အမျိုးဆက်မတူဘူး။အမျိုးဆက်မြတ်တဲ့ငါ့ရဲ့ခေါင်းကိုဆွဲပြီးတော့ဒီလိုတိုက်တွန်းနေဆိုတဲ့ကတို့နှစ်ယောက်တွားဖို့အတွဲထားအညံ့စားတော့မဖြစ်နိုင်ဘူး။เนาะအချိုးရှိတဲ့အလောက်ပဲဖြစ်လိမ့်မယ်။အညံ့စားပဲဖြစ်လိမ့်မယ်ထင်တယ်။เนาะဆိုပြီးတော့တွားအဲ့လိုတွေ့တာ။ဟုတ်လေဟုတ်တယ်။ကိုဂရိခါရာကဇော်ရီပါလာသဘင်ဆွဲကလေးကသူ့အတွေးထဲမှာဟာ အယံဇောတိပါလပိညာဝငါတံငဲချင်းကြီးဇောတိပါလာဟာညံ့ကြီးတယ်တကိဉ္ဒတနလဘမှာနောတထာကရတ္တဒတ္တနေနပိဒတ္တနေဒတ္တနေပိပတိဒိဋ္တိတိငါတံငဲချင်းဇောတိပါလာဟာဘုရားဟိုတချင်းဖူးရရတာနဲ့မြတ်စွာဘုရားအပေါ်မှာသူကြည်ညိုသွားပါအဲဓမ္မကထာယပိပတိဒိဋ္တိတိဘုရားဟောတဲ့တရားအပေါ်မှာလည်းသူကြည်ညိုလက်ခံသွားတယ်အာပတန်သောသပတနာကာရကာရံတကိတိတိ ฉิญอยู่ได้ไปส่วนฉิญได้ชินอย่างนี้ตู่ปะออกมาเว้ยตู่พระออกห่อออกมาเว้ยเอตู่สันดานชื่อเนี่ยเอาออกมาเว้ยเมตตานามะเอตทัตถังหุนติธรรมะได้กองซูมั้ยเมตตานามะเอตทัตถังหุนติเอ้อห่าโกเสียรอพระยีก็เนติยะไปထားแล้วตึกกองน่ะเว้ยเนาะเสียรอยีอ่ะบาไปไล่ตูဆိုတော့ดีลูดีบาครับมั้ยสวยกองจิ้มบ่ မိတ်ဆွေကောင်းကြင်ဝဘာပဲလိုက်တော့ဆိုတော့အေမိတ္တာနာမအေတဒဋ္ဌံဟွန်တီးတဲ့ဟောမိတ္တာနာမအေတဒဋ္ဌံဟွန်တီးမိတ်ဆွေဆိုတာဘာလို့ရမလဲမိတ်ဆွေဆိုတာမကောင်းတဲ့နေရာမှာတားမြီရနော်ကောင်းတဲ့နေရာမှာဘာလို့ရမလဲထိုက်တွန်းရဒါပဲနော်မိတ်ဆွေစေသဘောဆိုတာဒါပဲတရားမလို့ ဘာပြောလိုက်လဲဆိုရင်အဲမေတ္တာနာမနော်အဲမေဆွေဆိုတာမေဆွေကောင်းဆိုတာဘာလို့ရမလဲအဲအတတမေတ္တာနာမအတတထဟိုတိမေတ္တာနာမမေဆွေကောင်းဆိုတာတတတနော်တတတအတတတပေါ့ထို့အကျိုးမဲ့ကိုတားမြိ၍ အကျိုးရှိတယ်နိုင်ရှင်စေခြင်းအကျိုး nga တဲ့မိဒါနာမှာအဆွေးကင်မုန်းကောင်းတို့မိသည်ဟွန်တီဖြစ်ကုန်ဤမိဒါနာမှာဣဒရထံဟွန်တီဆိုတာမိတ်ဆွေအလုတ်ဆိုတာအကျိုးမရှိတဲ့နေရာမှာတာပြီတော့အကျိုးရှိတဲ့နေရာမှာတိုက်တွန်းရမှာဒါမိတ်ဆွေကောင်းရဲ့အလုတ်ပဲဟောရဲ့တို့တွေးပြီးတော့ယံကိစီကတ်တော်မှာမာမတဟယံကဲတော်ဓတပလဒတန်တိကကပိဒါမြင်ငါရတဲ့နှီးနဲ့နှီးစုံတုံးပြီတော့ อ่าตังเกยชินสอดิบาลายีก็พะย่ะฐานอะอยากงาขอมั้ยเอ๊ะเดี๋ยวล้วตื้วไปแล้วตัวก๊องเซเว่นนี่บาลีส่องแซ่บไปล่ะเซเว่นนี่บาลีซွဲไปล่ะบ่เนาะเอเอ้อล่ะเนี่ยเอน้อเกไอ้มาสอดิบาล่าอะเลยပြောบาเด้อเกตังเกยเองาเซเว่นนี่ปะโซดิซวยอ่ะมานี่แหะเอตั้วจ๋าล่ะบ่เอสิไปตบตู่ไปแล้วพะย่ะฐานตั้วอ่ะ โอย่าเหรอญัสวะพะยาถ้าติบิรัยติงเกซอฏิบาละบะพะยาอะยิงซีซงติงเกจินบะพะยาตุเตย่าห่อบะพะยาสอละพะยาเตย่าห่อเลยห่อราอะเรตะติปะริลาบัตถะยะละปุพเณนิวะธาปะริตานะยะอุทะธรรมิกะระอะเวะละถ้าพะยาลองขอบะซอฏิบาละโอพะยาลองมาตุติอย่างตะรีไปไล่ตาเวตะรีไปไล่ตาเวบะโลตะรีไปเลยซอฏิบาละเตะตินหาอัญญัญสาปูโกหมอผูเตะตินหาดิบะโลขอมาละ ပရိပလေမှာတပင်းယူတာညာကြီးကိုတောင်းတပြီးတော့မှကျင်လည်နေတဲ့အမျက်စားပုဂ္ဂိုလ်။ဟောသင်အခုတို့မင်းမေရော့ရမနေတဲ့မှုမနေတဲ့မှုမလျော့ပတ်ဘူး။အဲဒါလိုသတိပေးပြီးတော့မှဒါအတ္တမှုဖြစ်စီတာပေါ့နော်။အဲပရသမုဒ္ဓဝါဒီထေတာဆိုတော့အဲဒါကတော့အဆရာတော်ဘုရားကြီးတွေရဲ့အလိုဆန္ဒလေးတွေပေါ့။ သဗုဒ္ဓေကျွန်းသားယဟန်၏အယူဆလို့ခေါ်တယ်။အဲသူတို့ကတော့ဘာဆရာတော်တွေကဘာပြောလို့ဆို sorry ပါလားတဲ့။ငါဖျားလဲပဲကတ္တဗအမိရတယ်။ငါဖျားလဲပဲဒီယဟန်တော့ပေါင်း200ခြံရံပြီးတော့တပိရိဒညာတော်ကြီးရရပြီးတော့ယဟန်တော့ပေါင်း200ခြံရံပြီးတော့လောကတဲမှာလှဲ့လဲနေသလိုပဲသင်လဲတစ်ချိန်ကြာရင်။တပိရိဒညာတော်ကြီးရပြီးတော့တန်ဃာတော်ကြီးယဟန်တန်ဃာအပေါင်းခြံရံပြီးတော့မှာ လောကအထဲမှာလှည့်လေရမှာတဲ့တို့ပုပ်ကိုဖြစ်တဲ့တင်ဟာမိမိရော်ရနေခြင်းကမသိဘူးတဲ့တို့မျိုးတခါတဲ့ယဟန်ပြုတ်လိုစိတ်ညွတ်လာအောင်ယဟန်ပြုတ်ကျင်စိတ်ပြီးတော့လာအောင်ကတ္တဘာမျက်စွာဘုရားကခေါ်လိုက်တာတဲ့တဲ့တို့ခေါ်လိုက်တဲ့အဲခါမှာကာမေသူအာဒီနဝနဲ့ကာမကုံရဲ့အပြစ်တွေများခေါ်လိုက်တာနိခာမေစာအာနိတန်တံကတိတိ ဒီတန်လျာမှာလွတ်မြောက်ခြင်းရဲ့အကျိုးအာနိသင်ယေဟန်ဘဝဒီယေဟန်အဖြစ်ရဲ့အကျိုးအာနိသင်ကိုဇော်တိပါလာလူလင်ပြန်သွားအောင်ဗျာဟောလိုက်တာတဲတဲ့ပြောရင်ကာမဂုဏ်ရဲ့အပြစ်ကိုမြင်ယေဟန်ပြူချင်းရဲ့ကောင်းကျိုးတွေထင်ရှားအောင်ဟောချလိုက်တယ်အဲ့ဒါလိုလေဟောလိုက်ကြောဟာစိတ်ထဲမှာချိန်ရက်သွားတယ်ချိန်ရပြီးတော့တန်ခေခြင်းနရားတို့ပြန်သွားကြရတာပေါ့ဗျာပြန်သွားကြပြန်သွားတဲ့အခါကျတော့ဟိုဘက်ရောက်တော့ อะละเศรษฐีบาล่ากฤกขาร่าหูเมยดาบ่ตะไงจิงเมยอ่ะพะยาเนี่ยตะยาดอดิดุลุตะยาดอดิเนาะนาทาบาลีกันเนี่ยบาลูตินหาหอยะหาบ่อ <c> ย <oughs> ู่ดาแห่หอขอกฤกขาร่าหูเมยดาเนาะตินหาทีตะยาหูนาได้บ่พูล่ะนายะบาลีกันเนี่ยบ่จ่องมอรู้ยะหาบ่อยู่ดาแห่ไอ้มาဖြีบาเด တငယ်ချင်းတည်းငါမှာမိအိုဖအိုတွေမျက်စိမမြင်တဲ့မိအိုဖအိုတွေလှုပ်ကျွေးနေရတာတငယ်ချင်းမင်းသိပဲတည်းတရားမလို့ငါရဟန်းဘဝဝင်လို့မရပါဘူးတည်းအဲ့တော့ sorry ပါလားတငယ်ချင်းအဲမင်းရဟန်းမပြုတ်ဘူးဆိုရင်ငါပြုတ်မယ်တည်းရပြီလားအဲဟုတ်ပြီဘုန်းကြီးတို့မနက်ကတည်းကဒီနာလေးပဲအဲ့တော့မင်းရဟန်းမပြုတ်ဘူးဆိုရင်ငါပြုတ်မယ်ဒါကောင်းတော့ဗျတငယ်ချင်းဟာကဲကဲကဲအစီအမွှိုးနဲ့မနက်ကတည်းကတငယ်ချင်းဖရာထံသွားကြဆိုပြီးကပ်သပါဖရာရှိရောက်သွား သောဘုရားတပည့်တော်ရေတင်္ဂရင်းဇောတိပါလာပါဘုရားအဲ့ဒါသူရံပြုတ်ခြင်းလို့ပါဘုရားရံပြုတ်ပြီးတော့မှာဘုရားဟောအဲ့အိမ်မများသွားဘုရားကလည်းပဲခါတယ်ဇောတိပါလာကိုရဟန်းပြုတ်ပြီးလဲပါတယ်အဲ့အိမ်မရှင်ဖြစ်ရဟန်းဖြစ်ရသွားပါတယ်အဲ့ဒီနေရာလေးမှာအထာရတာဖွင့်တာလေးတော့ဘုံနေနေပြောလိုက်ပါမှာရဟန်းပြုတ်သွားတဲ့အခါမှာဘာလောက်တလေတက်ပပစိတ်သွားခိမခတိ စောတီပါလာလူလင်ဟာမာနကြီးတယ်စောတီပါလာလူလင်ဟာယဟန်ပြုတ်သွားပြီတဲ့နှောက်ရှင်ဟန်ပြုတ်သွားပြီတဲ့နှောက်ဘာလို့တလဲအပေအမှုကိုပြုတ်တယ်လေအဲ့တော့ဖြေလိုက်တယ်ယံဘောဓိတတ္ထိခတ်တတ်ပံဒါပဲဖရာအလောင်းနေလှုပ်ရမယ့်အလုတ်တီကိုလှုပ်ပါတယ်ဖရာအလောင်းနေလှုပ်ရမယ့်အလုတ်တီဘာတွေလှုပ်တာလဲ ဘောဓိတတ္တာဟိဗုဒ္ဓနာသံမှုကိပပ္ပစန္တိဘုရားအလောင်းနေဟာတတ္တောထင်ရှားမြတ်စွာဘုရားတို့ရဲ့မျက်မှောက်မှာရှင်ဟံပြုကြတယ်ရှင်ဟံပြုပြီးရင်ပပ္ပစိတ်တွာစပါနာအိတရတတ္တာဝိယပတိဒ္ဒသိင်္ဂာနာဟွန်တီတဲ့တတ္တောထင်ရှားဘုရားအထံမှာယဟံပြုပြီးတဲ့အခါမှာလည်းပဲ ကြ so ံတဲ့အညံ့စားသတော်ဝါရီလို့အညံ့စားသတော်ဝါရီလို့တဲ့ညံဆိုတဲ့ဥဂျိုကြီးချပြီးတော့မှမိမိယောယောပေါ်ပေါ်ဆဆာမနေကြပါဘူးတဲ့တို့မြတ်စောင်းပျောနေသလားတော့ညံသည်ဟူသောဥချူကိုချပြီးတော့မှမိမိယောယောပေါ်ပေါ်ဆဆာမနေကြပါဘူးဘာလို့ကြာသလဲဘုရားအလောင်းနေရံပြူပြီးသွားရင်ဘာလို့ကြာသလဲအဲ့မှာ စဒုပါဠိတောတိတီလီတောပတိထာယဘုရားအလောင်းဒီစဒုပါဠိတောတိတီလာမှာကောင်းစွာတည်ရပါတယ်ပါတိမောကတံဝရတိလာဝိသေသခဘုတိထိတ်နေအိန္ဒရိယတံဝရတိလာမျက်စိနာနာရှာကိုစိအိန္ဒိထိတ်နေအာဇီဝပါဠိတောတိတီလာအတ္တမွေးမှုဆင်ခြင်အောင်လုပ်တယ်ပစ္စည်းအတန်ဒီတီတာတိလာပစ္စည်းလေးပါဆင်ခြင်သုံးဆွဲတယ် အဲဒီစတုပါဠိတောထီတိလာကောင်းကောင်းလုံချုံတယ်။နောက်တစ်ခါတေပိတိကံဗုဒ္ဓဝသနာဩက္ခဏိဒွာတဲ့။ဗုဒ္ဓဟောကြားပိဋကသုံးပုံနိငယ်900ဓမ္မကန္တာပေါင်း8400မျိုးကိုကောင်းကောင်းသင်ယူပါတယ်။ တကတေရသဒုတင်ကနေတမသာရယဘုန်းကြီးတနေ့ဟောခဲ့တယ်ဒုတင်73ပါးကိုလဲကောင်းကောင်းဆောက်တည်ပါတယ်ဒါတွင်လာအရိညာန်ပူကြီးဒိတ်သွားတော်တဲမှာဝင်ပြီးတော့တော်ချောင်းมาပဲหนีပြီးတော့ကတပိစ္สาကတောဋ္ဌပူရိယာမာနာဒါပိစိကဗုဒ္ဓ၏တမသာမုဒ္ဒရာဘရား၏ဟာကတပိစ္စကတောဋ္ဌမကြင်ပဲ ਨੇ ပိစိကဗုဒ္ဓတမသာဗုဒ္ဓမဖြစ်ကြပါဘူးเนาะ တအသွားရောအပြန်ရောကမ္မထမ်းဆောင်ပြီးတော့ကြင့်တဲ့အကျင့်တွေရှိပါတယ်အဲ့ဒီကတ္တပစ္စကတ္တဝတ်တွေဖြည့်ကြင့်ပြီးတော့တမဏဓမ္မကရွန်တာတဲ့ယဟန်အလုယဟန်တရားအောင်အထုတ်ပြီးတော့ဝိပဿနာဝတ်တက်ွားဝိပဿနာကိုတိုးပောင်းအထုတ်လိုက်တာဘယ်အရောက်လဲယာဝအနုရောမညာဏအာဟိစာတိတ်ထန်ပြီးတဲ့ဟူးမဲ့ရောက်ခံဒီတွေမှာအနုရောမညာအဲ့ဒီအနုရောမညာကို ठी ပြီးတော့တီအောင်အထုတ်ကြပါတယ်အဲ พญาอาร้องผิดแต่ด้วยเจ้าหมดโลเมกะพลัดนวายมังนกรดิเมผูอยากดอกอาไม่ทุจาบูเตสรดิบาลอภิติเทวาอกาดิสรดิบาละอาเสเมยแลเวไอ้พญาอาร้องนี่จิ่นตะโลเวจินมาเลยพ่อจีโรตินี้ญาแลมเนกะลอกเคลพี่พี่สงสงนี่ก็ผิดตัวละบ่เลยอะล่ะมเนกะพญามเนกะมาเวเสียสบมากตบะพญาละแท้กริฆาราอุเถิงเตเน ကောမဗျာအလောင်းသတိပါတာလူလင်အကြောင်းနှစ်ကလေးပြီးသွားတော့နေပြီးတော့သုံးဖို့ဗျာမင်းပြန်တော့အဲဒီနေ့အာအောင်ဆုံးအလှရှင်တိုင်မင်္ဂောကကုသရှင်တွေအားလုံးပေးကင်ညာကကြမှာချမ်းသာကြပါစေအောင်မြင်ကြပါစေအဲနေဆုံးအလှရှင်လှိုင်မီသားဆိုရယ်ပေးကင်ညာကကြမှာချမ်းသာအောင်မြင်ကြပါစေဘုန်းကြီးတို့ပြည့်တဲ့ကုသကောင်မှုကိုတော်အေးလှိုင်အားလဲအများအများအများပေးပါရဲအများရယူချမ်းသာပါစေဣတိယာနာယူနေကြတဲ့ကုသရှင်တွေအားလုံးလည်းပဲ ပေးကင်းရန်ကစာမချမ်းသာအောင်မြင်ကြပါစေမြန်မာနိုင်ငံသူနိုင်ငံသားပြည်သူပြည်သားအားလုံးပေးကင်းရန်ကစာမချမ်းသာအောင်မြင်ကြပါစေ။ဘုန်းကြီးတို့ပြည့်တဲ့ကုသိုလ်ကောင်းမှုကိုးဆောင်းနာရုပ်ခွေစိုးပုံမစိုးကြာပြံမှာတိုင်းပြည်စောင့်နေအသားအားလုံးတို့တော်ဟာအံ့များအံ့များအံ့များပေးဝေ ng ပါတယ်။မြန်မာနိုင်ငံတော်ကြီးအေးချမ်းအောင်တည်ငြိမ်အောင်တို့တော်ကောင်တရားထွန်းကားအောင်လဲဆောင်ရှားနိုင်ကြပါစေ။